င်္ဂလာပါရှင်ကျမတို့ landing page လေးကနေတဆင့်တင်ကြားနေတဲ့သင်ခန်းစာအိမ်များကိုခလေးငယ်လေးများဟာတင်ကြားတင်ယူလုပ်ငန်းစဉ်မှာအဆင်ပြေမှုရှိမှုရှိကိုသိရှိကြတဲ့အကြောင်းကိုလို့ survey form တစ်ခုကိုပြင်ဆင်ထားပါတယ်ရှင်တင်ကြားရေးလုပ်ငန်းစဉ်နဲ့ပတ်သက်တဲ့အကြောင်းအရာတွေသင်ခန်းစာနဲ့ပတ်သက်ပြီးတော့အကြံပြုချက်များကိုလေ survey form ထဲမှာတဆင့်ဝင်ရအောင်ရေးဆွဲပြီးတော့အကြံပြုနိုင်ပါတယ်ရှင်ဒါပေဖောင်လေးကိုဒီဗီဒီယိုလေးရဲ့ post ပါ link လေးထည့်ပေးထားပါရရှင်။ဝင်ရောက်ဆွေးနွေးအကြံပြုဖို့ဖိတ်ခေါ်ပါရရှင်။ဟုတ်ပြီဒီနေ့ဒီချက်ထိုင်းတင်ကြမယ်သင်ခန်းစာလေးရလေးအလေးချိန်ဆိုတဲ့သင်ခန်းစာလေးပဲဖြစ်ပါတယ်နော်။အလေးချိန်ဆိုတာဘာလဲဆိုတာသိလားခလေးလေးတို့။အဲ့စကားတော့ကြားဘူးလားဒီလေးတို့။အလေးချိန်ဆိုတာမကြောက်ဘူးသေးလို့ရှိလို့ရှိရင်လည်းဒီချက်တိုင်းကအခုပြောပြပါပါနော်။ကြားခဲ့ဘူးလေဘူးရှင်ရှင်လည်းဟောအလေးချိန်ဆိုတာမှဒါကိုပြောတာလားဆိုပြီးစဉ်းစားသွားနော်။အလေးချိန်ဆိုတဲ့စကားလုံးလေးကိုခလေးလေးတို့ရဲ့ခေါင်းထဲမှာအခုစပြီးတော့မှတ်ထားတော့နော်။အလေးချိန်ဆိုတဲ့ဟာလေးကိုအရင်ဆုံးမပြောခင်မှာဒီချက်တိုင်းကလေဒီချက်တိုင်းလို့ကဘာပေါ်မှာနေထိုင်တဲ့အရှိတ်တမဲ့လေးရဲ့အကြောင်းအရင်ဆုံးပြောပြပါမယ်ခလေးလေး။ဟုတ်ပြီနော်။ကျေတို့ချက်တိုင်းလို့နေထိုင်တာကဘာကြီးတဲ့မှာလေးသိလား။သက်ရှိတယ်တက်မယ်လေးဆိုပြီးတော့သက်ရှိရောတက်မယ်ရောအတူတကွာနေထိုင်ကြတယ်ကလေးလေးတို့ဒီလားသက်ရှိလေးကဘာတွေကိုပြောတာလဲဆိုတော့ဘာတွေကိုပြောတယ်လို့ထင်တယ်ကလေးလေးတို့သက်ရှိခြေထိုင်ကကဘာပေါ်မှာအတူတူနေထိုင်ကြတယ်သက်ရှိရဲ့တက်မယ်လေးနေထိုင်ကြတယ်လို့ပြောတယ်သက်ရှိဆိုတော့ဘာကြီးကိုပြောတာပါလဲတက်မယ်ရောမပြောတာပါလဲဆိုတော့စဉ်းစားကြည့်နော်လိုက်စဉ်းစားခိုင်းတာနော်ဒီခြေထိုင်ကဒီခြေထိုင်ပြောနေတဲ့အချိန်တိုင်းလိုက်စဉ်းစားကြည့်ပါနော်ကလေးလေးတို့လက်ရှိဆိုတာဘာကိုပြောတာလဲဆိုတော့လေလက်ရှိဆိုတာဟာလူသားတွေဟုတ်ပြီနော်တိရစ္ဆာန်လေးတွေအပင်တွေအဲ့ဒါတွေဟာလက်ရှိတွေပဲဖြစ်ပါတယ်ဘာသာနော်လူသားတွေဆိုလို့ရှိရင်ခလေးလေးတို့ရောဒီချဲထိုက်တို့ရောပါတယ်နော်အဲ့ဒီဟာကလူသားတွေဟာလက်ရှိအုပ်စုတွေမှာပါတယ်ဒါဆိုခလေးလေးတွေကလည်းလက်ရှိအုပ်စုတွေမှာပါတာပေါ့နော်ဟုတ်တယ်ဗျာဟုတ်တာပေါ့ပြီးတော့တလိဆန်လေးတွေတလိဆန်လေးတွေဆိုသိကြမှာကလေးလေးတို့ကောင်းဝင်ကြပါလေကြောင်လေးတွေခွေးလေးတွေဟုတ်တယ်နော်အိမ်ကောင်လေးတွေပိုးဟတ်လေးတွေအဲ့ဒါတွေအားလုံးကလည်းဗာပဲတော့လက်ရှိလေးတွေပါပဲဟုတ်တယ်ကလေးလေးတို့ရဲ့ပြီးတော့ရှိရင်နောက်အပင်လေးအပင်ဟာတက်ရှိထဲမှာပါပါတယ်နော်ကလေးလေးတို့ရဲ့အိမ်ပံဝင်ကြမှာရှိနေတဲ့အပင်ကြီးအားလုံးကတက်ရှိထဲမှာပါတယ်ပြီးတော့တက်မယ်တက်မဲ့လေးဆိုလို့ရှိရင်တက်မဲ့ပစ္စည်းတက်မဲ့တွေကဘာလို့ပြောတာလဲဆိုတော့ခလေးလေးတို့ရဲ့ပံဝန်းကျင်မှာတွေ့ရတဲ့အသက်မရှိတဲ့အရာဝတ္ထုပစ္စည်းတွေဟာတက်မဲ့ပစ္စည်းလို့ခေါ်ပါတယ်နော်အဲ့ဒီတက်ခုနကဒီချိန်တိုင်းပြောတဲ့လက်ရှိတက်မဲ့တွေမြန်မာလေးဟိုပိုင်းအလေးချိန်ကလေးဆိုတာရှိတယ်ခလေးလေးတို့ဒီလားလက်ရှိမှာလည်းအလေးချိန်ရှိတယ်တက်မဲ့မှာလည်းအလေးချိန်ရှိဟုတ်တယ်နော်လက်ရှိမှာလည်းအလေးချိန်ဆိုရင်ခလေးလေးတို့မှာလည်းကိုယ်အလေးချိန်ရှိတယ်ဒီချိန်တိုင်းမှာလည်းကိုယ်အလေးချိန်ရှိဟုတ်တယ်နော်လူသားတွေမှာလည်းအလေးချိန်ရှိတယ်အဲ့တော့ဒီတိုင်းပဲကြက်ကလေးတွေစိတ်ကလေးတွေကိုယ်ကလေးတွေအဲ့ဒီအကောင်ကြီးတွေထဲမှာလည်းအလေးချိန်ရှိတယ်သူတို့ရဲ့ခန္ဓာကိုယ်အလေးချိန်ဆိုတာရှိတယ်ဟုတ်ပြီနော်ပြီးလို့ရှိရင်အပင်ကြီးဟောအပင်ကြီးအကြီးတစ်ပင်နဲ့အပင်သေးသေးလေးနဲ့အလေးချိန်ကြီးဟာတွေ့နိုင်တာမတွေ့နိုင်ရင်သူတို့မှာလည်းသူတို့ရဲ့ကိုယ်ပိုင်အလေးချိန်ဆိုတာရှိပါတယ်ဒီတိုင်းပဲကလေးလေးရဲ့ပံ့ပိုးခြင်းမှာရှိရဲ့အရာဝတ္ထုပစ္စည်းတွေမှာလည်းအလေးချိန်ကြီးရှိပါတယ်နော်အဲ့ဒါကိုမမေ့ပါနဲ့နော်ဒီအဲ့ဒါဆိုရင်ဒီချက်တိုင်းကအရာဝတ္ထုတွေရှိမှာအလေးချိန်ကြီးရှိတယ်ဆိုတဲ့အကြောင်းကိုကလေးလေးတို့လေးကိုဒီချက်တိုင်းကခင်ခွင်ကလေးနဲ့ပြပါမယ်ရှင်ကဲကြည့်ကြရအောင်ကလေးလေးတို့ရေဒီနေ့ဒီချက်တိုင်းသင်ကြားမယ်သင်ခန်းစာလေးရည်အလေးချိန်ဆိုတဲ့သင်ခန်းစာလေးပဲဖြစ်ပါတယ်နော်အလေးချိန်ဆိုတာဘာလဲဆိုတာသိလားခလေးလေးတို့အဲ့စကားတော့ကိုကြားဘူးလားခလေးလေးတို့အလေးချိန်ဆိုတာမကြားဘူးသေးလို့ရှိလို့ရှိရင်လည်းဒီချိန်တိုင်းကအခုပြောပြပါပါနော်ကြားခဲ့ဘူးလေခလေးလေးတို့ရှင်လည်းဟောအလေးချိန်ဆိုတာဘာဒါကိုပြောတာလားဆိုပြီးစဉ်းစားသွားနော်အလေးချိန်ဆိုတဲ့စကားလုံးလေးကိုခလေးလေးတို့ရဲ့ခေါင်းထဲမှာအခုစပြီးတော့မှတ်ထားတော့နော်အလေးချိန်ဆိုတဲ့ဟာလေးကိုအရင်ဆုံးမပြောခင်ပါဒီချိန်တိုင်းကလေဒီချိန်တိုင်းလို့ကဘာပေါ်မှာနေထိုင်တဲ့အရှိတ်တမဲ့လေးရဲ့အကြောင်းအရင်ဆုံးပြောပြခင်ဗျာ။ဟုတ်ပြီနော်။ကျေတို့ချက်တိုက်လို့နေထိုင်တာကဘာကြီးကျေပါလိမ့်ခင်ဗျာ။တရှိလေးတမဲ့လေးဆိုပြီးတော့တရှိရောတမဲ့ရောအတူတကွာနေထိုင်ကြတယ်ခင်ဗျာ။ဟုတ်ပြီလား။တရှိလေးကဘာတွေကိုပြောတာလဲဆိုတော့ဘာတွေကိုပြောတယ်လို့ထင်တယ်ခင်ဗျာ။တရှိပေါ့။ချက်တိုက်ကကဘာပေါ်မှာအတူတူနေထိုင်ကြတယ်။တရှိရဲ့တမဲ့လေးနေထိုင်ကြတယ်လို့ပြောတယ်။တရှိဆိုတော့ဘာကြီးကိုပြောတာလဲ။တမဲ့ရောအပြောတာပါစဉ်းစားကြည့်နော်လိုက်စဉ်းစားခိုင်းတာနော်ဒီချိန်တိုင်းကဒီချိန်တိုင်းပြောနေတဲ့အချိန်တိုင်းလိုက်စဉ်းစားကြည့်ပါနော်ခလေးလေး
လက်ရှိဆိုတာဘာကိုပြောတာလဲဆိုတော့လေလက်ရှိဆိုတာဟာလူသားတွေဟုတ်ပြီနော်တိရိစ္ဆာန်လေးတွေအပင်တွေအဲ့ဒါတွေဟာလက်ရှိတွေပဲဖြစ်ပါတယ်ဟုတ်လားနော်လူသားတွေဆိုလို့ရှိရင်ခလေးလေးတို့ရောဒီချဲထိုက်တို့ရောပါတယ်နော်အဲ့ဒီဟာကလူသားတွေဟာလက်ရှိအုပ်စုထဲမှာပါတယ်ဒါဆိုခလေးလေးတွေကလည်းလက်ရှိအုပ်စုထဲမှာပါတာပေါ့နော်ဟုတ်တယ်မလားဟုတ်တာပေါ့ဒီတော့တလိဆန်လေးတွေတလိဆန်လေးတွေဆိုသိကြပါလားလေးလေးတို့ကောင်းကြီးချင်ပါလေကြောင်လေးတွေခွေးလေးတွေဟုတ်တယ်နော်အင်းကြောင်လေးတွေပိုးခတ်လေးတွေအဲ့ဒါတွေအားလုံးကလည်းပါလေတော့လက်ရှိလေးတွေပါပဲဟုတ်တယ်ကလေးလေးတို့ရဲ့ပြီးတော့ရှိရင်နောက်အပင်တွေအပင်ဟာလက်ရှိထဲမှာပါပါတယ်နော်ကလေးလေးတို့ရဲ့အိမ်ပံဝင်းကျင်မှာရှိနေတဲ့အပင်တွေအားလုံးကလက်ရှိထဲမှာပါတယ်ပြီးတော့တတ်မဲ့တတ်မဲ့တွေဆိုလို့ရှိရင်တတ်မဲ့ပစ္စည်းတတ်မဲ့တွေကဘာတွေပြောတာလဲဆိုတော့ကလေးလေးတို့ရဲ့ပံဝင်းကျင်မှာတွေ့ရတဲ့အသက်မရှိတဲ့အရာဝတ္ထုပစ္စည်းတွေဟာတတ်မဲ့ပစ္စည်းလို့ခေါ်ပါတယ်နော်အဲ့ဒီတက်ခုနကဒီချိန်တိုင်းပြောတဲ့တက်ရှိတတ်မဲ့ပစ္စည်းတွေမှာလေပူပိုင်အလေးချိန်ကလေးဆိုတာရှိတယ်ကလေးလေးတို့သိတာတက်ရှိမှာလည်းအလေးချိန်ရှိတယ်တက်မဲ့မှာလည်းအလေးချိန်ရှိဟုတ်တယ်နော်တက်ရှိမှာလည်းအလေးချိန်ဆိုရင်ကလေးလေးတို့မှာလည်းကိုယ်အလေးချိန်ရှိတယ်ဒီချိန်တိုင်းမှာလည်းကိုယ်အလေးချိန်ရှိဟုတ်တယ်နော်လူသားတွေမှာလည်းအလေးချိန်ရှိတယ်တော့ဒီတိုင်းပဲကြက်ကလေးတွေစိတ်ကလေးတွေပူကလေးတွေအဲ့ဒီအကောင်ကြီးတွေထဲမှာလည်းအလေးချိန်ရှိတယ်သူတို့ရဲ့ခန္ဓာကိုယ်အလေးချိန်ဆိုတာရှိတယ်ဟုတ်ပြီနော်ပြီးလို့ရှိရင်အပင်ကြီးဟောအပင်ကြီးအကြီးတစ်ပင်နဲ့အပင်သေးသေးလေးနဲ့အလေးချိန်ကြီးဟာတွေ့နိုင်လားမတွေ့နိုင်ဘူးလေသူတို့မှာလည်းသူတို့ရဲ့ကိုယ်ပိုင်အလေးချိန်ဆိုတာရှိပါတယ်ဒီတိုင်းပဲလေးလို့ရပံမွေးခြင်းမှာရှိရဲ့အရာဝတ္ထုပစ္စည်းတွေမှာလည်းလေးချိန်ကြီးရှိပါတယ်เนาะအဲ့ဒါကိုမမေ့ပါနဲ့เนาะအဲ့ဒါဆိုရင်ဒီချက်တိုင်းကအရာဝတ္ထုတွေရှိမှာလေးချိန်ကြီးရှိတယ်ဆိုတဲ့အကြောင်းကိုကလေးလေးတို့လေးကိုဒီချက်တိုင်းကခိတ်ဝင်ကလေးနဲ့ပြပါမရှင်ကဲကြည့်ကြရအောင်ကလေးလေးတို့ဒီချက်တိုင်းကကလေးလေးတို့တွေကိုအရာဝတ္ထုပစ္စည်းတွေမှာဟုတ်ပြီเนาะအရာဝတ္ထုပစ္စည်းတွေကဘယ်ကပူလေးတယ်ဘယ်ကပူပေါ့လဲဆိုတာကိုနိုင်ရှင်းပြမှာဖြစ်ပါတယ်เนาะ။ဘာနဲ့နိုင်ရှင်းပြမှာလဲဆိုတော့ဒီမှာပါချိန်ငွေလေးထဲမှာထည့်ပြီးတော့နိုင်ရှင်းပြမှာပါเนาะ။ဒါလေးကချိန်ငွေလေးပါတူတူလို့ဟုတ်ပြီเนาะ။ဒီချိန်ငွေလေးထဲမှာဒီခြေထိုက်ကပစ္စည်းလေးတွေကိုထည့်ပြီးတော့ဘယ်ဘက်ကအလေးချိန်ပူတာတယ်ဘယ်ဘက်ကအလေးချိန်ပေါ့လဲဆိုတာကိုခလေးလေးတို့လေးကိုရွေးချယ်ခိုင်းပါပါเนาะ။ဒီချာလိုက်ကြည့်ထားပါနော်။ကဲအဲ့ဒါဆိုရင်ဒီချိန်ထိုက်ကစထည့်ပါပြီနော်။ဟုတ်။ကဲဒီချိန်ထိုက်ကကိုဘတ်ထဲကိုဒီစီးလေးထည့်လိုက်ပါမယ်နော်။ကဲဒီစီးလေးထည့်လိုက်ပါပြီ။ဒီကလေးလေးတို့ရေးကြည့်ပါအောင်ဒီချိန်ငွေလေးကိုကြည့်ပါအောင်။ဒီငွေလေးကပေပပူတာနေတယ်အခုမှတ်ထားပါနော်ချိန်ငွေရဲ့သဘောတရားကတာတဲ့ဘက်ကပူပြီးတော့စားပါတယ်ကြီးပါတယ်ဟုတ်ပြီနော်ကလေးလေးတို့ဈေးထဲမှာဈေးဝယ်လို့ရှိလို့ရှင်အန်ဒီလေးလေချိန်ငွေနဲ့အသီးနှံတွေချိန်ပေးတာမြင်ဘူးတယ်မလားပူများတဲ့ဘက်ကချိန်ငွေကြီးကဘာဖြစ်သွားတော့စောင်းသွားတယ်လေပစ္စည်းကဟုတ်တယ်အဲ့ဒါဟာပူလေးတဲ့ဘက်ပါဟုတ်ပြီနော်အဲ့ဒါဆိုရင်ဒီဘီဒီမှာကြည့်ကြည့်နှစ်ခုဒီနှစ်ခုကိုကြည့်ကြည့်ပါပေဘက်ကပူလေးတဲ့ကလေးလေးတို့ပေဘက်ကပူဒါတော့ဒီဘက်ဟုတ်တော့ဗောဒီမှာလေးချိန်ငွေရဲ့ဒီဘက်ကြီးကိုစောင်းပြည့်ရဲ့เนาะကလေးလေးတို့ဒါကဒီဘက်ကိုစောင်းတဲ့အတွက်ဒီဘက်ကအလေးချိန်ကပို့ပါတယ်ညာကအလေးချိန်ပို့ပါတယ်အဲ့ဒါဆိုရင်ဒီလိုက်ပြန်ထုတ်လိုက်မယ်เนาะအယုတ်ကလေးတွေဟုတ်ပါပြီပြန်ထုတ်လိုက်ပါဘယ်ဘက်ကဒီလိုတုံးလေးကိုလည်းပြန်ထုတ်လိုက်ပါအဲဟုတ်ပြီအဲ့ဒါဆိုရင်ကျေထိုင်နောက်တစ်ခုထပ်ထည့်ပြမယ်เนาะကလေးလေးတို့မှာကဘာလုံးလေးကဘာလုံးလေးကိုဒီချေထိုင်ကဒီဘက်ထဲကိုထည့်လိုက်ပါပြီဟုတ်ပြီเนาะကဘာလုံးလေးကိုဒီဘက်ထဲကိုထည့်လိုက်ပါပြီကိုဘက်ထဲကိုဒီချေထိုင်ကအယုံလေးထည့်လိုက်ပါပြီဟုတ်ပြီအယုံလေးထည့်လိုက်မယ်ဒီဘက်ထဲကအယုံကလေးနဲ့ထည့်မလဲဆိုတော့သုံးယုတ်ထည့်ပါเออโอ้เชิงเวลีอ่ะเบบักโตตาวาพี่เนี่ยเบบักโตตาวาเบบักโตตาอ้าวโหเชิงเวลีจิได้เชิงเวลีโตเจเบบักโตซ้อมเนี่ยดีโตซ้อมเนี่ยดิถูกเด้เนาะดีเบบักโตซ้อมเนี่ยมันเนี่ยอ่ะส่วนนี้ขวดเท้มาชื่อไอ้อย่างวุฒิปิสีเนี่ยเลี้ยด่าแล้วป่อราล่ะเลี้ยเจ๋งอ่ะเลี้ยด่าแล้วป่อราล่ะคือ
လေးတာဟုတ်တယ်လေးတာပါเนาะဒီဘက်ထဲမှာရှိနေတဲ့ခွဲဘက်မှာရှိတဲ့အရာဝတ္ထုပစ္စည်းတွေอ่ะပေါ်ပါတယ်เนาะဟုတ်ပြီအဲ့ဒါဆိုရင်ဒီထားရင်ပြန်ထုတ်လိုက်တော့မယ်เนาะခလေးပြောတာဆိုလို့ရှိရင်ဒီပစ္စည်းတွေကိုဟုတ်ပြီအဲ့ဆိုရင်နောက်ကစ်ကြည့်ရအောင်နောက်တစ်ခါချက်ထိုက်တာမအောင်ရပါလေဆိုတော့အော်နော်နောက်တစ်ခါကထပ်ပြီးတော့အလေးချိန်တူတဲ့ဟာလေးနှစ်ခုနဲ့ကြည့်ရအောင်ဒီလိုလေးနောက်တစ်ချက်လိုက်ကဒီဘက်မှာဒီရုပ်လေးတစ်ရုပ်ထည့်လိုက်ပါဘူးဟုတ်ပြီနော်ဒီခုံဘက်ကိုလည်းရုပ်လေးတစ်ရုပ်ထည့်လိုက်ပါဘူးအဲဆိုရင်ချိန်ခွေမှာဒီလိုလှုပ်နေလို့ရှိရင်အလေးချိန်ရမှန်မှန်လေးဘူးနော်ခလေးလေးတို့ချိန်ခွေကိုငိမ့်တဲ့အချိန်ထိဆောက်ပါပါရေးထဲမှာ0ဝင်တဲ့ဒီတိုင်းပါပဲနော်ဒီလိုငြိမ်သွားတဲ့အချိန်ကြမှာအလေးချိန်ဆိုတာမှန်ပါပါနော်လှုပ်နေလို့ရှိရင်အလေးချိန်ဆိုတာဟာမမှန်ပါဘူးဒီကလေးလေးတို့ကြီးရအောင်အလေးချိန်ဒီတစ်ခုတူလာရင်တူလာကလေးလေးတို့တူလာတူလာတူလာဟုတ်တယ်ဟုတ်တယ်အဲ့တော့ဒီချက်ထိုက်ကထပ်ပြီးတော့နောက်တစ်ရုပ်လေးထည့်လိုက်ပါဒီချက်ထဲကိုဒီချက်ထဲကိုနောက်တစ်ရုပ်လေးထည့်လိုက်ပါတော့ဘယ်ဘက်ကတာသွားလဲခင်ဗျလေးဘယ်ဘက်ကတာသွားဒီဘက်ကတာသွားတယ်ဟုတ်တယ်เนาะဒီဘက်ကအလေးချိန်ကြီးပို့တာသွားပါတယ်เนาะဟုတ်ပြီเนาะဒီဘက်ကပို့တာပါတယ်ဘာဖြစ်လို့လဲဆိုတော့ဒီဘက်မှာအယုတ်ကလေးကဘယ်နဲ့ယုတ်လဲနှစ်ယုတ်ဟုတ်ပြီဟိုဘက်မှာကတယုတ်ဆိုတော့အဲ့လားကြောင့်ချိန်ကလေးကဒီဘက်ခြမ်းထဲမှာပို့ပြီးတော့အလေးချိန်တာသွားပါတယ်เนาะကြည့်အဲ့ဒီချိန်ထက်ကအယုတ်ကလေးတွေကိုပြန်ထုတ်လိုက်ပါလေးလေးတို့ရေလေးလေးတို့ရေအိမ်မာလေးဒီလိုမျိုးကစဒီလိုမျိုးချိန်ဝင်လေးလုပ်ပြီးတော့ကလေးလေးတို့ကစားလို့ရတယ်နော်ဒါကအိမ်ကြီးချိန်ကလေးပါအိမ်မာလေးမိမေတို့အပွင့်လန်းတဲ့အခါကြလို့ရှိရင်အလုံးစုနဲ့အိမ်ကြီးချိန်ကလေးရေတိုးလေးရေအခါဆုံးရေတော့တာရေတော့ရေခွက်ကလေးရေအဲ့ဒါလေးရှိလို့ရှိရင်အိမ်မာချိန်ဝင်လုပ်လို့ရပါတယ်နော်အိမ်မှာချိန်ဝင်လုပ်တန်းကစားပြီးတော့ကလေးလေးတို့ကဝင်ကျင်းမှာရှိတဲ့ပစ္စည်းလေးတွေကိုထည့်ပြီးတော့ချိန်ကြည့်ပါနော်ဒီဘက်ကအလေးချိန်ပိုတာလေးဆိုတာကိုချိန်ဝင်လေးလုပ်ပြီးတော့ဒီလိုချိန်ဝင်လေးလုပ်ပြီးတော့ကစားကြည့်ပါနော်အဲ့ဒါဆိုရင်ဒီချိန်တိုင်းတို့နောက်သင်ခန်းစာလေးတစ်လက်ချိန်တိုင်းတို့အဲ့ဒါဆိုလို့ရှိရင်နောက်တစ်ခုတွားရအောင်နော်ဒီချိန်တိုင်းကကလေးလေးတို့တွေကိုအခုအလေးချိန်ပြီးတိုင်းတာတဲ့ကရိယာလေးအကြောင်းပြောပြမယ်နော်ခုနကဒီချိန်တိုက်ကဟိုချိန်ကလေးနဲ့ဆွဲပြီးချိန်ဝင်ပုံစံလေးနဲ့အလေးချိန်ကလေးတိုင်းပြခဲ့တယ်ဗလားခလေးလေးဟုတ်ပြီနော်ဟိုအဲ့ဒီအတိုင်းပဲအဲ့ဒီလိုအလေးချိန်ချိန်ဝင်ချိန်ဝင်လေးလိုမျိုးပဲတခြားဘာစက္ကရိယာတွေအသုံးပြုပြီးတော့အလေးချိန်ကိုတိုင်းတာလဲဆိုတာကိုဒီချိန်တိုက်တို့ကြည့်ကြရအောင်ဟိုဒါလေးရလေးဘာလေးတော့ခလေးလေးအဲ့ဘာလေးတော့အဲ့ဘာလေးတော့ကလေးလေးတို့အဲ့ဒါသိရနော်ဈေးထဲမှာလေဈေးရောက်တဲ့ anti ကြီးတွေဥလေးကြီးတွေ ਆ လေကလေးလေးတို့တွေပစ္စည်းဈေးထဲကိုကွာပြီးတော့ဈေးဝယ်ပြီးဆိုလို့ရှိရင်အဲ30သားပေးပါ20သားပေးပါဆိုလို့ရှိရင်ဘာကြလဲဘာလုပ်ပြီးလဲချိန်ခွေလေးနဲ့ချိန်ပြီးတော့ရောင်းလာရောင်းတယ်နော်ဘာပစ္စည်းတွေကိုရောင်းလဲကလေးလေးတို့အဲ့ဒါဘာပစ္စည်းတွေကိုရောင်းလဲဈေးထဲရ anti ကြီးတွေဟင်းဒီဟိရွက်တွေကိုရောင်းတယ်ဟုတ်တယ်ဟင်းဒီဟိရွက်တွေခရမ်းညီဒီ30သားပေးပါအန်တီဟုတ်တယ်နော်ပြောရမလားဟုတ်တယ်နော်ဘုံလာဦးညီလေး20သားလောက်ထည့်ပေးပါဆိုပြီးတော့ပြောဘူးလားပြောတယ်နော်ဟုတ်တယ်အဲ့ဒီဒီဒီနန်နေဟင်းဒီဟိရွက်တွေကိုရထိုက်ကိုဈေးထဲမှာဈေးသွားဝယ်တဲ့ခါကျရင်ချိန်ဝင်လေးနဲ့ချိန်ပြီးတော့ရောင်းပါတယ်နော်အဲ့ဒါဆိုနောက်တစ်ခုကြည့်ကြအောင်ခင်ဗျာအဲ့တော့ခုကပါလေဟာအသားအသားအဲ့ဒီအသားကိုကြားတော့လေအဲ့ဒီအသားအဲ့ဒီအသားကိုကြားတော့ကလေးလေးတို့လေဈေးထဲမှာတောက်နေတဲ့အခါကြားလို့ရှိလို့ရှင်လေအသားတစ်ပိတ်တာပေးပါအသားနှစ်ပိတ်တာပေးပါအသား30သားပေးပါဆိုပြီးချိန်ခွေလေးနဲ့မချိန်ပေးဘူးလားချိန်ပေးရယ်နော်အဲ့ဒီအသားတွေဝယ်ယူတဲ့အခါကျရင်ချိန်ဒီချိန်ခွေလေးနဲ့ချိန်ပေးပါတယ်ရတော့ပါတယ်ပစုံနေဟုတ်တယ်ပစုံနေငါးတွေဝယ်တဲ့အခါကြလို့ရှိလို့ရှိရင်လေဈေးတဲ့ anti တွေကချိန်ငွေလေးနဲ့ချိန်ပြီးတော့ရောင်းပါတယ်နော်အဲ့ဒီလိုချိန်ငွေလေးနဲ့ချိန်ပြီးရောင်းတာကဒီချေတို့များသောအားဖြင့်ရက်ကွက်ဈေးလေးတွေထဲမှာဆိုလို့ရှိလို့ရှိရင်ဒီလိုချိန်ငွေလေးတွေကိုအသုံးပြုပြီးတော့ရောင်းပါတယ်နော်ဈေးတဲ့ anti တွေကအခုနောက်ပိုင်းခင်မိလာတဲ့အခါကြတော့လေ
ေးတဲ့ NDE တွေကဒီချိန်ဝင်ကိုမသုံးပဲနဲ့တခြားဘာချိန်ဝင်တွေကိုပြောင်းသုံးလာကြတယ်ဆိုတော့ digital ချိန်ဝင်တွေကိုပြောင်းသုံးလာကြတယ်ကလေးလေးဟုတ်တယ်နော်ဒီလိုမျိုးချိန်ဝင်ကြီးเนี่ยလေးရှာနဲ့သွားလို့ရချိန်ဝင်ကိုမသုံးတော့ပဲနဲ့အော်ဆက်ကလေး box တင်တင်ကလေးနဲ့အဲ့ဒီပုံမှာပါလေပစ္စည်းတွေကိုတင်ပြီးတော့ချိန်လို့ရတဲ့ချိန်ဝင်လေးတွေအဲ့ဒီ digital ချိန်ဝင်လေးတွေကို digital site ကလေးတွေကိုအသုံးပြုပြီးတော့မှအလေးချိန်တိုင်းတဲ့ site ကလေးတွေကိုအသုံးပြုပြီးတော့မှရောက်လာကြတယ်เนาะဒါဟုတ်ကလေးလေးတို့ကဘယ်မှာများသောအခွင့်အရေးတွေ့လို့လဲလို့ရှိတယ်တချို့ဈေးတဲတွေမှာတော့ရှိတယ်ဈေးကြီးတွေထဲမှာအသုံးပြုတယ် supermarket တွေထဲမှာအသီးနှံတွေဝယ်တဲ့အခါကျလို့ရှိလို့ရှိရင်လေဒီ digital set တွေအသုံးပြုပြီးချိန်ပြီးတော့အသုံးပြုတယ်ခလေးလေးတို့ဈေးသွားတဲ့အခါကျရင်တောင်ဝင်းကျင်အောင်ကြည့်ကြည့်ပါနော်ဒီတိုင်းခဏခဏပြောရဲနော်ခလေးလေးတို့အပြင်သွားတဲ့အခါတိုင်းကိုပံဝင်းကျင်ကိုစူးစမ်းလေးလာတဲ့အကျင့်လေးတွေရှိပါနော်လိုက်ကြည့်လိုက်ကြည့်အော်စစ်ဒီချေတိုင်းပြောထားတဲ့ဟာနဲ့အပြင်မှာတကယ်ရှိနေလားဆိုတာကိုအဲ့လိုမျိုးလိုက်ကြည့်တတ်တဲ့အလေးအကျင့်လေးလုပ်ပါနော်ခလေးလေးတို့ဟုတ်ပြီအဲ့ဒါဆိုရင်နောက်တစ်ခုကြည့်ရအောင်လေဟောဒါကဟင်းနီဟေးရအချိန်နဲ့အလေးချိန်တိုင်းစားတော့မဟုတ်နိုင်ပါဘူးเนาะခလေးလေးတို့မှာပါလေလူချက်တော့ကြီးပါနေရလေဟုတ်တယ်မလားဒီဆက်ကလေးရလေလူရဲ့ကိုခန္ဓာအလေးချိန်ကိုတိုင်းနဲ့အောင်ချိန်စားလို့ခေါ်ပါလေခလေးလေးတို့တွေလေဆေးကန်းသွားတဲ့အခါပဲဖြစ်ဖြစ်အပြင်သွားတဲ့အခါအပြင်မှာလေမြင်ဘူးတယ်မလားအောင်ချိန်ရဲ့ဆက်ကလေးနဲ့လေခန္ဓာကိုယ်အလေးချိန်ဘယ်လောက်ရှိလဲဆိုပြီးတော့ညီကြီးတက်တက်ချိန်တာမြင်ဘူးတယ်ခလေးလို့လည်းချိန်ဘူးပါလေဆေးကန်းနေပါလေသွားတဲ့လူရှိအောင်ချိန်ရတယ်လေချင်းစားပေါ်တက်ရတယ်ဟုတ်တယ်เนาะအဲ့ဒါကလူရဲ့ခန္ဓာကိုယ်အလေးချိန်ကိုတိုင်းတဲ့အောင်ချင်းစားလို့ခေါ်ပါတယ်เนาะကလေးလေးတို့ဒီအဲ့ဒါဆိုရင်ဒီလိုက်လို့နောက်တစ်ခုကြည့်ကြရအောင်လေနောက်တစ်ခုကဘာဖြစ်မလဲဒါကြတော့ဒီဆက်ကကြတော့လေအလေးချိန်တိုင်းရဲ့ဆက်ပါပဲเนาะမတူဘူးเนาะခုကလေးလေးကိုပြသွားတဲ့ဆက်တွေကပုံစံတိုင်းချင်းတူကြလားမတူဘူးเนาะဒါပေမဲ့ဘာတိုင်းရဲ့ဆက်ပဲလို့အလေးချိန်တိုင်းနဲ့စက်ကလေးရည်လေးပါပဲ။ဟုတ်ပြီနော်။ဒါလေးရကြတော့လေ။ဟိုအထုပ်ကြီးကြီးတို့ဘောက်စ်ကိုတစ်တာဘူးကြီးကြီးတို့ကိုအလေးချိန်တိုင်းနဲ့ခါကြရင်အသုံးပြုတဲ့အလေးချိန်တိုင်းစက်ကလေးပါနော်။ကလေးလေးတို့တွေတော့ဒါဒီလိုဆက်မျိုးလေးတွေတော့ကလေးလေးတို့တွေမြင်မှုတာနည်းလိမ့်မယ်။တချို့ဈေးဆိုင်တွေထဲမှာလည်းအသုံးပြုပါတယ်ဒီဆက်ကလေးတွေ။ဟုတ်ပြီနော်။ကဲအဲ့ဒါဆိုရင်နောက်တစ်ခုကြည့်ရအောင်။ဟောဒါကြတော့လေဒါကကြတော့တန်တဲ့ပစ္စည်းတွေကိုတိုင်းရဲ့အလေးချိန်တိုင်းရဲ့ဆက်ပါဟုတ်ပြီနော်တန်တဲ့ပစ္စည်းတွေလေတန်တဲ့ပစ္စည်းအတုံးကြီးတွေတန်ထုံးကြီးတွေဟုတ်ပြီနော်တန်တဲ့ပစ္စည်းတွေကိုတိုင်းရဲ့ဆက်ပါကဲအဲ့ဒါဆိုရင်နောက်တစ်ခုကြည့်ရအောင်ကြီးဟိုးဒါကြတော့ဒါကတော့အသီးတိုင်းတာပဲတဲ့အသီးချိန်နဲ့အလေးချိန်ပါပဲဒါပေမဲ့ခုနချိန်ငွေလေးနဲ့တူလားမတူဘူးเนาะဒီခြေလိုက်ပြောသွားရင်เนาะပုံစံရံချင်းနေဘလို့ပဲပြောင်းသွားပြောင်းသွားအလေးချိန်တိုင်းနဲ့ဆက်ကတော့အတူတူပါပဲเนาะဒီခြေတော့အဓိကကအလေးချိန်ကိုသိချင်တော့ဘလောက်သားရှိတယ်20သားရှိရလား30သားရှိရလား40သားရှိရလားတပိတ်သားရှိရလားဆိုပြီးတော့အဲ့ဒီလိုအလေးချိန်တွေကိုသိရအောင်လို့တိုင်းတဲ့အနေနဲ့အသုံးပြုတာပါเนาะအဲ့ဒါဆိုနောက်တစ်ခုကြည့်ရအောင်ဒီကလေးလေးတို့ရေဟုတ်ဒါလည်းအတူတူပဲဒါကလည်းဒီအဲ့ဒီပုံမှာမုံလာဥညီလေးတင်ထားပေးမယ်လေအသားတွေလည်းချိန်လို့ရတယ်ငားတွေလည်းချိန်လို့ရတယ်မိမိဟိရွက်တွေလည်းချိန်လို့ရတယ်အသီးတွေလည်းခုနပန်းသီးလေးလည်းလာချိန်လို့ရတယ်ပုံသဏ္ဍာန်မတူတာကိုဒီချိန်တိုင်းကပြတာနော်အမျိုးမျိုးသောအလေးချိန်ဆက်ပုံစံလေးတွေရှိရဲဆိုတော့ကလေးလေးတို့ကိုမြင်မှုတွေရှိအောင်ပြတာဟုတ်ပြီနော်ခင်ဗျားဆိုနောက်တစ်ခုကြည့်ရအောင်ဟိโอ้ดาลีก็တော့လေခလေးလေးတို့မြင်မှုလိုက်မယ်ဈေးတွေကအန်တီတွေအများဆုံးသုံးတဲ့ဒီဆက်ကိုလေခလေးလေးတို့ဈေးသွားလို့ရှိရင်မနဲ့မိုးလင်းလိုက်မင်းမင်းနဲ့ဈေးသွားတဲ့ခါကြလို့ရှိရင်လေအဲ့မှာဈေးဆိုင်တွေလိုက်ကြည့်လိုက်အခုနောက်ပိုင်းချိန်ဝင်တွေကိုအန်တီတွေကမသုံးကြတော့ဘဲနဲ့ဒီဆက်ကလေးတွေသုံးတာများလားဒီအလေးချိန်တိုင်းနဲ့ဟာလေးသုံးလာတာများလားဒါလေးကတော်တော်များများဈေးထဲမှာသုံးတယ်နော်ဈေးလိုက်တော်တော်များများသုံးတဲ့ပုံလေးဒီခလေးလေးတို့မြင်မှုတွေရှိအောင်ပြတာပြန်ပါလဲလိုက်ကြည့်နော်အာဒါဒီချိန်လိုက်ပြမှုတဲ့အလေးချိန်တိုင်းနဲ့ဆက်ကလေးပဲဆိုပြီးတော့ကလေးလေးတို့အဲ့လိုမှတ်ထားရမယ်နော်ကြားလားကလေးလေးတို့အေးဟုတ်ပြီဈေးထဲမှာလိုက်ကြည့်နော်နားလိုက်ဈေးသွားလို့ရှိအဲ့တော့နောက်တစ်ခုကြည့်ကြအောင်ဒီကလေးလေးတို့ဟောဒါလေးရအောင်ပါပါချိန်ဝင်လေးလေးညပါချိန်ဝင်လို့တင်ပါပါချိန်နဲ့ချိန်ဝင်လို့တင်လေတီတီလေးလူတော့မဖြစ်နိုင်ဘူးနော်ကလေးလေးဟုတ်တယ်ဗျာလူဘလို့မှတက်လို့မရဘူးဒီကလေးလေးတို့တော့တက်လို့မရဘူးဒီချိန်တိုင်းမပြောနဲ့ဟုတ်တယ်နော်အဲ့တော့ဘသူတွေဘသူတွေတိုင်းနဲ့ဘာတိုင်းနဲ့အလေးချိန်လေးလို့ထင်တယ်ချိန်ဝင်လေးလို့ထင်တယ်။ခုနအသားတွေငားတွေဟင်းနီဟိရွက်တွေချိန်နဲ့ချိန်ဝင်ကိုအလေးချိန်တိုင်းနဲ့ချိန်ဝင်ဒီချိန်လိုက်ပြပြီးသွားပြီနော်။ဟုတ်လား။ဒါဟင်းနီဟိရွက်။ဒီဟာဟင်းနီဟိရွက်လုံးလို့ရတယ်။ဟင်းနီဟိရွက်ချိန်လို့ရလားဒီတိတ်တိတ်ကလေးနဲ့
ရလားမရဘူးလူရောရလားမရဘူးလေဆိုတော့အသားတွေငါးတွေရောချိန်လို့ရတဲ့ဟာလေးလားမရဘူးဟုတ်တယ်အဲ့ဒါဆိုရင်ဒီတိတ်တိတ်ကလေးရနော်ဘာချိန်တဲ့ဟာလေးဖြစ်မလဲကလေးလေးတို့စဉ်းစားကြည့်ပါဦးဘာချိန်တဲ့ဟာလေးဖြစ်လဲဒါရအသားတွေငါးတွေချိန်လို့မရဘူးပြောနေတယ်အဲဟင်းဒီရွယ်လည်းမရဘူးပြောနေတယ်လူလည်းချိန်လို့မရဘူးလေဘလို့ဒီလောက်တိတ်တိတ်လူဘလို့လို့တက်လို့ရမှာလဲတင်တော့ဘာချိန်လို့ရလဲဘာလဲဘာလို့ထင်现在把路填，现在呀，现在路呀，现在不要不要，好不呢？哎，钱不能给你呀，你把钱给钱给你嘞，是不？哦，把你的啦，来收，把来收嘞，税来收，税钱给钱给你吧，那啥咯？你钱给的这个嘞呀，税钱给钱钱给你吧，税啥你嘛总比我来给你的多。ဟုတ်ပြီနော်။အော်ခလေးလေးတို့မိမိတို့ဖေဖေတို့နဲ့ရွှေဆိုင်နေပါလေ။သွားတဲ့အခါကျလို့ရှိလို့ရှိရင်ရွှေချိန်တဲ့ဟာလေးလိုက်ကြည့်ကြည့်။ဟုတ်ပြီနော်။အခုနောက်ပိုင်းတော့ရွှေဆိုင်နေရရွှေချိန်တဲ့ချိန်ငွေလေးတွေကိုအသုံးပြုတဲ့ဆိုင်လေးရှိတယ်လို့ခုနဒီချိန်လိုက်ကြတဲ့ digital chain digital set ကလေးတွေနဲ့လည်းချိန်တဲ့ဆိုင်လေးတွေလည်းရှိပါတယ်နော်။ခလေးလေးတို့။ဒါဟုတ်ပါပြီ။အဲ့ဒါဆိုဒီခလေးလေးတို့တွေကိုဒီချိန်ထိုက်ကအလေးချိန်တိုင်းကြတဲ့စက်ကလေးအကြောင်းကိုပြောပြပါပြီ။ဆိုတော့ချိန်ထိုက်တို့နောက်တစ်ခုသွားကြအောင်နော်။ကလေးလေးတို့ဒီချေထိုက်ကကလေးလေးတို့တွေကိုအခုရေဇလားထဲမှာရေတွေဖြည့်ပြီးထားတာတွေ့တယ်နော်ဒီရေဇလားထဲမှာရေထဲမှာချေထိုက်ကရေထဲကိုအရာဝတ္ထုပစ္စည်းလေးတွေကိုထည့်ပြဟုတ်ပြီနော်အရာဝတ္ထုပစ္စည်းလေးတွေကိုထည့်ပြတဲ့အခါကျရင်ကလေးလေးတို့တွေကတစ်ခုလိုက်မှတ်ထားရမှာကအရာဝတ္ထုပစ္စည်းလေးတွေကအလေးချိန်ကပေါ်တယ်ဆိုလို့ရှိရင်ရေမှာပေါ်နေပြီးတော့အရာဝတ္ထုပစ္စည်းလေးတွေရဲ့အလေးချိန်ဟာလေးတယ်ဆိုလို့ရှိရင်ရေထဲကိုနစ်သွားမှာဖြစ်ပါတယ်အဲ့ဒါလေးကိုမှတ်ထားပေးပါနော်ကလေးလေးတို့ကဲဟုတ်ပြီအဲ့ဒါဆိုရင်ဒီချက်တိုင်းစပြီးတော့ကလေးလေးတို့ကိုပြပြီနော်ကဲဟုတ်ပြီတဲ့ဒါပါတော့ကလေးလေးတို့ဒါပါတော့ဒါပါပစ္စည်းလေးတော့ရေခဲချောင်းကတန်ကဒုတ်တယ်ဒုတ်တန်လေးဟုတ်တယ်အဲ့ဒီဒုတ်တန်လေးကိုဒီချက်တိုင်းကရေထဲကိုပစ်ချပြမယ်နော်အဲ့တော့နှစ်သွားလို့ရှိလို့ရှိရင်လေးတဲ့ပစ္စည်းအလေးချိန်ရာဒီပေါ်မှာပေါ်နေရဆိုလို့ရှိလို့ရှိရင်ပေါ်တယ်ပစ္စည်းဆိုပြီးကလေးလေးတို့တတ်မှတ်နိုင်တယ်နော်လိုက်မှတ်ထားနော်ဒီချက်ထိုက်ကပြန်ပေးမှာနော်ဘယ်ပစ္စည်းကတော့ကလေးလေးတို့ရေပေါ်တဲ့ပစ္စည်းလဲဘယ်ပစ္စည်းကတော့အလေးချိန်လေးတဲ့ပစ္စည်းလဲဆိုပြီးဒီချက်ထိုက်ကပြန်ပေးမှာပါနော်ကဲဟုတ်ပြီအဲ့ဒါဆိုလို့ရှိလို့ရှိရင်ချက်ထိုက်ပြချလိုက်ပြီနော်ဟုတ်ကလေးလေးတို့ရေချဲရေခဲချောင်းတန်လေးရရေထဲမှာပေါ်နေတယ်ဟုတ်ပြီကဲအဲ့ဒါဆိုရင်ဒီချဲထိုက်ကနောက်တစ်ခုလေးအဲထည့်ပြပါမယ်ဒါလေးကကလေးလေးဟုတ်ပြီနော်ကလေးလေးတော့ကလေးလေးဘူမယုတ်မှညက်တဲ့ကလေးခေါင်းမှညက်တဲ့ကလေးကလေးအော်အဲ့ကလေးကလေးကိုချဲထိုက်ကရေထဲထည့်ပြလိုက်မယ်နော်ပေါ်တဲ့ပစ္စည်းလားလေးတဲ့ပစ္စည်းလားကိုပေါ့ကိုဆုံးဖြတ်ပြီနော်ပေါ်တဲ့ပစ္စည်းဆိုရင်ဒီထဲမှာပေါ်မှာလားနစ်မှာလားပေါ်နေမှာဟုတ်တယ်ဒီမှာရေခဲချောင်းတက်လေးတို့ပေါ်နေမှာလေလေးတဲ့ပစ္စည်းဆိုရင်ဖလုံးဆိုပြီးတော့နစ်သွားမှာဟုတ်ပြီနော်ခြေလိုက်ထည့်လိုက်ပြီနော်ဩဒီမှာကြည့်ပါဦးဘာဖြစ်တော့ကလေးလေးတို့ဒီမှာကြည့်ပါဦးဒီထဲမှာဘာဖြစ်နေရောဒီထဲမှာဟုတ်ပြီရေထဲမှာဝေ့နေတယ်ဟုတ်ပြီအဲ့တော့ဒီထဲမှာပေါ်နေတယ်မနစ်ဘူးအဲ့ဆိုခုခုနဒီချက်တိုင်းခုနအထည့်ပြသွားတဲ့ပစ္စည်းနှစ်ခုဒီမှာရေခဲချောင်းတန်လေးတဲ့ရေကလေးကလေးနဲ့အားလေးတဲ့ပစ္စည်းလားပေါ်တဲ့ပစ္စည်းလားအလေးချိန်ပေါ်တဲ့ပစ္စည်းဟုတ်တာပေါ့မှန်တယ်ကဲအဲ့ဒါဆိုရင်ချက်တိုင်းနောက်တစ်ခုထည့်ပြပါမယ်ရှင်ဒီချက်တိုင်းဒီအယုတ်ကလေးကိုထည့်ပြမယ်ကလေးလေးတို့ကလေးလေးတို့ဟုတ်ပြီနော်ဒီအယုတ်ကလေးကိုထည့်ပြလို့ရှိရင်ဒီယုတ်ကလေးကဘောလုံးပေါ်နေရေထဲမှာပေါ်နေတယ်ဒီလိုမျိုးလေးပေါ်နေတယ်ဆိုလို့ရှိရင်ပေါ်တဲ့ပစ္စည်းပါနော်ဒီယုတ်ကလေးကရေထဲမှာပလုံးဆိုနေသွားလို့ရှိလို့ရှိရင်လေးတဲ့ပစ္စည်းပါနော်အလေးချိန်ရှိတယ်တော့ပစ္စည်းပါကဲအဲ့ဒါဆိုရင်ဒီချက်တိုင်းထည့်လိုက်တော့မယ်နော်ခလေးလေးတို့ထည့်လိုက်ရတော့မလားထည့်လိုက်တော့မယ်နော်ကဲဟုတ်ပြီအိုးတွေ့လားဒီမှာမဖြစ်လေဒီမှာသူဘာဖြစ်သွားလဲဒီဟာဒီပစ္စည်းလေးလို့ပေါ်နေလားမပေါ်ဘူးဒီမှာလေးတွေ့လားနေသွားတယ်တွေ့လားအဲ့ဒါကဘာပစ္စည်းတုံးအလေးချိန်လေးတဲ့ပစ္စည်းဟုတ်ပြီနော်အလေးချိန်လေးတဲ့ပစ္စည်းဒါကအလေးချိန်ပေါ်တဲ့ပစ္စည်းကဲအဲ့ဒါဒီချိန်တိုင်းနောက်တစ်ခုထည့်ပြမယ်ရေဒါလေးက
ဒါလေးမြင်မို့လားကလေးလေးတို့ကလေးလေးတို့နားရလို့ရှိလို့ရှိရင်လေမိမိတို့ကနားကျစ်တယ်လေးနဲ့နားကျစ်ပြီးတယ်လေမိမိနားစိတ်ခက်လို့ကောင်းတယ်လေဟုတ်တယ်မိမိနားရတယ်နားကျစ်ပြီလို့ပြောတယ်လေနားကျစ်တယ်လေအဲ့ဒီနားကျစ်တယ်လေးကလေးလားပေါ့လားကလေးလေးတို့ကြည့်ကြည့်မယ်နော်လေးလားပေါ့လားဆိုကဲဒီချက်တိုင်းထည့်လိုက်ပြီနော်ရေးတယ်ဟုတ်ဩသူကလေးကလည်းဗာလေးတော့ဝေးနေတယ်တွေ့တာရေပုံမှာနစ်သွားလားဒီယုံကလေးလို့နစ်သွားလားဒီယုံလေးလို့နစ်သွားလားမနစ်ဘူးဒီမှာဘာဖြစ်လဲဝေးနေတယ်ကဲဟုတ်ပြီအဲ့ဒါဆိုရင်ဒီချက်တိုင်းနောက်တစ်ခုလေးထပ်ထည့်ပြပါမယ်တဲ့ဒီမှာကြည့်ပါဦးအယုတ်ဒီအယုတ်ကစားစရာတယ်လီဖုန်းလေးဖုတ်ပြောတာလေကလေးလေးတို့စော်တဲ့ပစ္စည်းလေးဟုတ်တယ်နော်အဲ့တော့ဒီပစ္စည်းလေးကလည်းလေးလားပေါ့လားဆိုအဆန်းကြည့်ကြရအောင်။ဟိုးဒီပစ္စည်းလေးကလည်းဘာဖြစ်တော့။ရေထဲမှာပေါ်နေတယ်။ဟုတ်တယ်။ရေထဲမှာပေါ်နေတယ်။မှန်တယ်။အဲ့တော့သူကလေးတဲ့ပစ္စည်းလားပေါ်တဲ့ပစ္စည်းလားကလေးလေးတို့။ပေါ်တဲ့ပစ္စည်းဟုတ်ပြီ။အရာဟုတ်တယ်မှာဆိုရင်ပေါ်တဲ့အလေးချိန်ပေါ်တဲ့ပစ္စည်းပါပေါ်သောပစ္စည်းပါနော်။ကဲအဲ့ဆိုရင်ဒီချိန်တိုင်းနောက်အယုတ်လေးတစ်ခုထပ်ထည့်ပြမယ်။ဟောဒီအယုတ်ကလေးဒီယုတ်ကလေးကိုဒီချက်ထိုက်ကရေထဲကိုထည့်လိုက်မယ်နော်။လေးတဲ့ပစ္စည်းလားပေါ်တဲ့ပစ္စည်းလားဆိုတော့ကလေးလေးတို့ဆုံးဖြတ်နော်။အော်ကလေးလေးတို့ဒီမှာလေးဒီမှာနေသွားတယ်ပြည့်ရနော်ဒီမှာအယုတ်ကလေးလိုပဲဒီပစ္စည်းလေးလေးလိုလေးထဲမှာရေထဲမှာအပေါ်ရံမှာဝေးမနေဘူးပြည့်ရနော်ဒီမှာလေးဒီပစ္စည်းလေးလေးလိုမထွက်နေဘူးသူတို့နှစ်ခုလုံးဒီယုတ်လေးနှစ်ခုလုံးမှဖြစ်သွားတော့နေသွားတော့အယုတ်လေးနှစ်ခုကလေးတော့ပစ္စည်းဟုတ်ပြီကဲအဲ့ဒါဆိုရင်ဒီချိန်တိုင်းနောက်တစ်ခုလောက်ထပ်ထည့်ပြပါမယ်ရှင်။ဟောဒီမှာကဘာလုံးလေးကဘာလုံးလေးတွေ့ရနော်ကလေးလေးတို့ကဘာလုံးလေးအဲ့အဲ့ဒီကဘာလုံးလေးကိုဒီချိန်တိုင်းကရေထဲနှစ်လိုက်မယ်နော်။လေးချိန်ပေါ်ရလားလေးတာလားဆိုတော့ပေါ်ပါအောင်ဆုံးဖြတ်ပြီနော်။ဟောကဘာလုံးလေးပါဖြစ်နစ်သွားလားကလေးလေးနစ်သွားလားရေထဲနစ်သွားလားနစ်ဘူးဒီမာလေးတွေ့လားဘောလုံးပေါ်နေရေထဲမှာအဲ့ဒါဆိုရင်အလေးချိန်လေးတဲ့ပစ္စည်းလားပေါ်တဲ့ပစ္စည်းလားကလေးလေးတို့ပေါ်တဲ့ပစ္စည်းကလေးလေးတို့ဗန်ဝင်ချင်ပါနော်အဲ့ဒီလိုရေစလားလေးထဲမှာရေစလုံးလေးထဲမှာရေထည့်ပြီးတော့ကလေးလေးတို့လည်းကစားလို့ရတယ်နော်အိမ်မှာရှိတဲ့ပစ္စည်းလေးတွေနဲ့လေးတဲ့ပစ္စည်းလားပေါ်တဲ့ပစ္စည်းလားဆိုတာကိုကစားကြည့်ပါနော်ကလေးလေးတို့ဟဲ့ဟုတ်ပြီနောက်တစ်ခုလေးထပ်ထည့်ကြည့်အောင်ကလေးဒီယုတ်ကလေးကလေးတဲ့ပစ္စည်းလားပေါ်တဲ့ပစ္စည်းလားဆိုတာကြည့်အောင်ဒီရေတိုက်ထည့်လိုက်မယ်နော်အိုးနေသွားပြီသူလေးရလဲဗာလေးပဲတော့ကလေးလေးတို့လေးတဲ့ပစ္စည်းဟုတ်ပြီကဲအဲ့ဒါဆိုရင်နောက်တစ်ယုတ်ကလေးရောဒါလေးရောလေးတဲ့ပစ္စည်းဖြစ်မလားပေါ်တဲ့ပစ္စည်းဖြစ်မလားထည့်ကြည့်မယ်နော်ထည့်ကြည့်မှာရေထဲထည့်ကြည့်မှာသိမှာပေါ့နေသွားရင်လေးတဲ့ပစ္စည်းပေါ်နေโอ้ดูแลอ่าถ้าสู้อายุลีเนี่ยถ้าสู้รู้สิคลีนี่โหลเล่ได้ปิสีบ่เข้าได้เนาะอเล่เฉยเล่ต้องปิสีบ่าดีเยบอมาปอณีได้ปิสีลีนี่ก็อเล่เฉยปอได้ปิสีลีบ่าอะรอเยจี้อ่างอีอะราสวยดิเฉไทโลอเล่เฉยเล่ได้ปิสีลีอ่ะบะเนคู่ชื่อเลยสว่าเยเด้มาเน็ดนี่ล่ะตะคู่นะคู่ตองคู่လေးခုဟုတ်တယ်နော်အဲ့ဆိုရေထဲမှာနစ်နေတာကဘယ်နှခုလေးခုလေးခုရှိရနော်အဲရေထဲမှာပေါ်နေတဲ့ဟာလေးတွေရေထဲမှာမနစ်ပဲနဲ့ပေါ်နေတဲ့ပော့သောပစ္စည်းလေးတွေကိုရေးကြည့်ရအောင်နှစ်ခုနှစ်ခုသုံးခုလေးခုငါးခုအိုးတွေ့လားအဲ့ဆိုရင်ဒါကရေပေါ်မှာပေါ်နေတဲ့ပစ္စည်းတွေကပော့သောပစ္စည်းတွေပါနော်ဒီထဲမှာနှစ်သွားတဲ့ပစ္စည်းလေးတွေဟာလေးတဲ့ပစ္စည်းလေးတွေပါဒီဟုတ်ပါပြီအဲဆိုရင်ကလေးလေးတို့ရေဒီချက်ထိုက်တို့နောက်တစ်ခုသွားရအောင်လေဒီဒီချက်ထိုက်ကစတင်ပြီးသွားပြီဆိုတော့ကလေးလေးတို့ကိုစာမေးမဲ့အချိန်ရောက်ပါပြီเนาะအဲကြည့်အောင်ကလေးလေးတို့ရေဒီပုံလေးထဲမှာကြည့်အောင်ငားနေတဲ့ပင်ကွင်းရအားတဲ့ဘသူကမြည်ဒီကလေးတန်းနေတဲ့အဲအဲဆိုဘသူကလေးလဲရင်ကလေးလေးတို့ဒီပုံလေးကိုကြည့်ပါအောင်ဒီပုံလေးကိုကြည့်ပါအောင်အဲဆိုဘယ်ပါလေးကလေးမတုံကလေးလေးတို့အဲဆိုဒီငားလေးနဲ့ဒီပင်ကွင်းလေးနဲ့ဘယ်သူကပုံလေးတော့ခြေလိုက်ပြောခဲ့ရနော်ဟိုလေးတဲ့ဘက်ကိုချိန်ဝင်လေးကဘာဖြစ်တော့တောင်းတယ်လို့ပြောခဲ့တယ်လေမှတ်မိလားကလေးလေးတို့မှတ်မိရနော်အဲဆိုရင်ဒီငားလေးနဲ့ဒီငားလေးနဲ့ဒီပင်ကွင်းလေးနဲ့ကဘယ်သူပုံလေးလဲလားကလေးလေးတို့ဘယ်သူပုံလေးလဲ
penguin ho da wo to lai da di penguin le ya po le ba le shin man lai da khle le lo a to lai da ke a la so yin di che thai do na de khu twa ya aw ho ji ya di ma ji ba aw tit ta dong ne de khle le lo tit ta dong ne di chao khe ne ya de bdu wa po bi yo လေးလေတဲ့ကဲဘသူကပိုလေးတဲ့ကလေးလေးတို့ဒီတစ်သားတော်ကြီးနဲ့ဒီကြောင်တော်ကြီးနဲ့မှာဆိုရင်ဘသူပိုလေးတဲ့ပိုလေးတဲ့ဘက်ကိုตาတယ်လို့ပြောထားတယ်เนาะချိန်ငွေကြီးကစောင်းွားတယ်လို့တစ်ချက်လိုက်ပြောခဲ့တယ်เนาะအဲ့တော့ဒီတစ်သားတော်ကြီးနဲ့ဒီတစ်သားတော်ကြီးနဲ့ဒီຢာလေးနဲ့ကဒီကြောင်ခဲလေးနဲ့ကဘယ်ဟာပိုလေးမတော်ကလေးလေးကိုရွေးပေးပါတစ်ချက်ထိုက်ကိုဒီထိုက်ကိုရွေးပေးပါဘသူပိုလေးမတော်ကလေးလေးတို့ဘသူပိုလေးဒီတရားလုံးလေးတာမာနောချိန်ငွေရဘလို့ဖြစ်နေလားဒီလိုကြီးစောင်းနေတာဘယ်ဘက်ကိုစောင်းဒီဘက်ကိုစောင်းလာလားဒီဘက်ကိုစောင်းလာလားဒီဘက်ကိုစောင်းနေတာဟုတ်တယ်အဲ့ဒါကြောင့်မို့လို့ဒီချက်ထိုင်းလို့ကဘာလဲခလေးလေးတို့ဘယ်ဟာကပူလေးတော့ဒီဟာလေးရပူလေးပါတယ်ရှင်ဟုတ်တယ်တော်လိုက်တာခလေးလေးတို့ကမှတ်နေဟုတ်တယ်ကြောက်ခဲကပူလေးရဲ့နော်ဒီအဲ့ဒါဆိုရင်နောက်တစ်ခုသွားရအောင်လေโอ้ดีมากจิบ่าวดาบาลีหลงคลีลีหลงดาบาลีหลงดาบาลีหลงงาคลีหนักกองหอดเด้ฉิงหวยลีเด้มาโอ้งาลีหนักกองเด้อะลีใหญ่หาเด้ตุญีลาเด้ญีลาคลีลีหลงญีลาญีลาจิบ่าวกงลีโหจิบ่าวฉิงหวยลีโหจิบ่าวฉิงหวยลีอ่ะดีโหลลีဖြစ်နေเด้อ่าแฟผู้ดีแฟผู้แลมะซาวดีแฟผู้แลมะซาวตะญีเด้มาဖြစ်နေเด้นักผู้ซะลงว่าฉิงหวยนักผู้ซะลงว่ามาဖြစ်နေเด้ညီနေတယ်ဟုတ်တယ်အဲ့ဒါဆိုလို့ရှိရင်အလေးချိန်ညီတာလားမညီတာလားလေးလေးတို့အလေးချိန်တူတာလားမတူတာလားတူညီတာဟုတ်တယ်မှန်လိုက်တာတော်လိုက်တာလေးလေးတို့ကဟုတ်ပြီနော်ဒီဘက်ကအရှင်နဲ့ဒီဘက်ကအရှင်နဲ့ဘာဖြစ်လဲပြောအလေးချိန်ညီတာတူနေတယ်လေဟုတ်တယ်နော်ကဲဟုတ်ပြီအဲ့ဒါဆိုရင်နောက်တစ်ခုကြည့်အောင်နောက်မေခွန်လေးတစ်ခုကြည့်အောင်ဟိုးဒီမှာအကောင်လေးကြီးကဘာကောင်လေးလဲလေးလေးတို့အကောင်လေးလေကြည့်ပါဦးမေလုံးလေးရဲ့ကျင်းဟုတ်ခွေးဟုတ်ခွေးဒီဟိုပထမအောင်ဆုံးကောင်လေးရဲ့ကျင်းဘာကောင်လေးတော့ကလေးလေးတို့ဘာကောင်လေးတော့ပထမအောင်ဆုံးဒီကောင်လေးကဘာကောင်လေးတော့ဒါဘာကောင်လေးတော့ဒါဘာကောင်လေးလေတိုးဟုတ်တယ်အဲ့ဒီကောင်လေးရဲ့နာမည်ကတိုးကလေးလို့ခေါ်ပါတယ်နော်ကျွန်တော်နာမည်တိုးကလေးပါခင်ဗျာဟုတ်ပြီနော်မှတ်ထားနော်เออหอบีอ้าถ่ายอ่ะอ๋อบาร้องนี่ถ่ายอ่ะบางคลีๆโตติบาเลยเนาะจนเราก็สินีบาครับเนี่ยสุบิยอดิโอเคเนาะสินจีหอบเดโอ้ดีอ่ะเลยอ่ะมาดิโตจักกะลีจิม่าเนี่ยแม่จักกะลีบาชื่อเลยสุบิยอจักกะลีโอเคเนาะคลีๆโตเอออะห่าคลีๆโตมีท่าล่ะบามีมะล่ะเลยสุรโตตรุต้องหมองเลยบาบดูอ่ะอโปซงเลยเด้สินจีอ่ะอี้ซงเนาะขันนาโหจีเว้ยโอลีเนี่ยแจกကလေးကိုလည်းជីကြည့်ပါအောင်ဘသူကပို့ပြီးပေါ့မယ်လို့ထင်တယ်ခန္ဓာကိုယ်အွယ်စားတွေကိုရှင်ကြည့်တိုက်ကလေးလေးတို့ဘသူကအသေးဆုံးလေးအသေးဆုံးလေးဟာအပေါ်ဆုံးဖြစ်မှာတိတ်လာဘသူလည်းအဲ့ဒါဆိုရင်แจกကလေးဟုတ်တော့ဘောတော်လိုက်တာကလေးလေးတို့ကแจกကလေးဟာအပေါ်ဆုံးလေးပါဟုတ်ပြီနော်ကျမแจกကလေးကအပေါ်ဆုံးပါရှင့်ဆိုပြီးပြောတာလေဟုတ်ပြီနော်အဲ့ဒါแจกကလေးလေးဟာပေါ်ဆုံးမှာစင်ကြီးရခန္ဓာကိုအကြီးဆုံးเนาะသူကအလေးဆုံးဖြစ်ပါဟုတ်ပြီเนาะဟဲ့အဲ့ဒါဆိုရင်နောက်တစ်ခုကြည့်ရအောင်ဟောသူကကြတော့တစ်ဖက်ချိန်ငွေလေးထဲမှာကြက်ကလေးရှိတယ်နောက်တစ်ဖက်ချိန်ငွေလေးထဲမှာတရိကံလုံးလေးဘဏ္ဍခုရှိတယ်ကလေးလေးကိုဘဏ္ဍခုရှိတာရေတွဲကြည့်ရမှာเนาะဘာဖြစ်နေတော့ကြက်ကလေးရဲ့အလေးချိန်နဲ့ဒီဘက်ကတရိကံလုံးလေးရဲ့အလေးချိန်ဟာဘာဖြစ်နေတော့စောင်းွားတာရှိတာချိန်ခွေရမရှိဘူးလေတညီတဲ့ဘာဖြစ်နေလဲဒီမှာတညီတယ်ရှိနေတယ်အဲ့ဒါဆိုလို့ရှိရင်အလေးချိန်ဘာဖြစ်တယ်လို့ပြောလို့ရတယ်တူတယ်လို့ပြောလို့ရတယ်မှန်တာပေါ့အဲ့တော့ဒီချက်ကလေးရဲ့အလေးချိန်နဲ့ဒီဘက်ကသရိကံဒုံလေးဘဏ္ဍတောင်းအလေးချိန်နဲ့ရေးကြည့်ရအောင်သရိကံဒုံလေးသရိကံဒုံလေးတစ်ခုနှစ်ခုသုံးခုအော်ဒါဆိုလို့ရှိရင်သရီဒီချက်ကလေးဟာသရီကံဒုံလေးဘဏ္ဍခုနဲ့ညီတာတော့အရေးအတွက်မလောက်နဲ့ညီတာတော့ကလေးလေးတို့ရင်ဘဏ္ဍခုနဲ့ညီတယ်တစ်ခုနှစ်ခုသုံးခုအဲဆိုရင်ချက်ကလေးဟာသရီကံဒုံလေးသုံးခုနဲ့ညီပါလေရှင်ဟုတ်ပါတယ်တွန်းလိုက်တာကလေးလေးတို့ကတွန်းလိုက်တာအဲအဲဆိုရင်ဒီချိန်တိုင်းနောက်တစ်ခုသွားမယ်နော်
โอ้ด่าจ้ะรอที่มาเชิงวยอ่ะเป็นนักคู่เลยเชิงวยอ่ะนักคู่นักคู่เชิงวยนักคู่ရှိတယ်เชิงวยนักคู่เนี่ยมาตัวอ่ะပြောထားတာကဘသူကပိုလေးလေတဲ့ဒီเชิงวยလေးနှစ်ခုเนี่ยมาဘသူကပိုလေးလေကြည့်อ่ะเชิงวยนักคู่လုံးอ่ะညီနေရယ်เนาะတစ်ဖက်มาကြောက်တုံးရှိတယ်တစ်ဖက်มาတစ်သားတုံးကြီးแกဘသူကပိုလေးမလဲဆိုတော့ဘသူကပိုလေးမလဲအဲ့ဆိုရင်တရိကံဒုံလေးတွေအရင်ရေးကြည့်မယ်နော်ဒီဘက်ကတရိကံဒုံလေးရဘယ်နှတုံးလဲဒုံနှစ်ဒုံသုံးဒုံလေးဒုံလေးဒုံရှိရဲ့နော်တစ်သားဒုံလေးတစ်ဒုံနဲ့ဒီတရိကံလုံးလေးလေးဒုံနဲ့ဟာအလေးချိန်ရင်တူတယ်ဒီဒီကြောင်ဒုံကြီးနဲ့တရိကံဒုံလေးဘယ်နှတုံးလဲအလေးချိန်ရင်တူတယ်ကြည့်ရဒီမှာနော်အလေးချိန်တူနေလို့ချိန်ဝီးကမဆောင်ခဲ့တဲ့ညီနေရနော်အဲ့ဒါဟာအလေးချိန်တူလို့ပါဒီကြည့်ရအောင်ကြီးကြောက်တော့ကြီးရဲ့တရိကံတော့လေးကိုတစ်ခုနှစ်ခုသုံးခုလေးခု၅ခု၆ခုခုနှစ်ခုဟာဘယ်နှတုံးလဲဒီဘက်ကတရိကံတော့လေးခုနှစ်တုံးဒီဘက်ကကြတော့လေးတုံးဟုတ်ပြီနော်ကဲအဲ့ဒါဆိုလို့ရှိရင်ဘယ်သူကပို့လေးမလို့တရိကံတော့ခုနှစ်တုံးနဲ့တရိကံတော့လေးတုံးလေလीဘယ်သူကပို့လေးလဲဘသူကပုံများမယ်ခုနှစ်နဲ့လေးနဲ့ဆိုတော့နှံ့တာဗောကလေးလေးတွေတုတ်လိုက်တာခုနှစ်ကပုံများတာဗောကလေးလေးတွေနှံ့တာဗောအဲ့တော့ကြောက်တုံးကိုချိန်ထားတဲ့ချိန်ဝင်အတွက်အလေးချိန်ထားပို့ပြီးတော့လေးပါတယ်ရှင်ဟုတ်ပြီနော်ကလေးလေးတို့ကလေးလေးတို့ရေအဲ့ဒါဆိုရင်ဒီခြေထိုက်တို့ကနောက်တစ်ခုလေးသွားကြည့်ကြရအောင်နော်ခြေထိုက်ကနောက်တစ်ခုကဘာလို့ပြမှာလဲဆိုတော့ကလေးလေးတို့ကိုချိန်ဝင်ပုံလေးဆွဲပြမှာပါရှင်လေးလေးတို့လေးလေးတို့ကိုဒီခြေထိုက်ကအခုချိန်ငွေလေးဆွဲပြပါမယ်နော်ချိန်ငွေလေးကိုတေချာလိုက်ကြည့်ထားနော်ဒီခြေထိုက်ဘယ်လိုဆွဲလဲဆိုတော့တေချာလိုက်ကြည့်ထားပါဒီဟုတ်ပါပြီဒီလိုလေးဆွဲပါပြီရှင်ဒီလိုလေးဆွဲပြီးွားရင်ချိန်ငွေရဲ့အလေးတိုင်းလေးကိုဆွဲပါတယ်ရှင်โอ้ဒီမှာပါရှင်ဘယ်လိုဆွဲပြီးရင်အောက်ကချိန်ငွေကိုပြုံးမကြအောင်လုပ်မယ်အောက်ကအခံပြားလေးဆွဲပါမယ်ရှင်โอ้ဒီဘက်လေးနည်းနည်းထိုးလိုက်ပါဟုတ်ပြီနော်ကဲအဲ့ဒါဆိုရင်နှစ်ခုဆွဲမယ်ချိန်ဝင်ကိုချိန်ရမယ်လीတကယ်များလေးနှစ်ချက်လို့ရဟုတ်တယ်မလားဂျိုးလေးနဲ့လीဒီချိန်လိုက်ခုနကရှေ့မှာတော့ဂျိုးလေးနဲ့လုပ်ရခဲ့တယ်လीအဲ့ဂျိုးလေးတက်ရမှာလေနော်ဒီဂျိုးလေးတက်ပါပြီရှင်ဩတဲ့ဂျိုးနောက်တဂျိုးလေးတက်မယ်ရှင်နောက်တဂျိုးလေးတက်မယ်ရှင်နောက်တဂျိုးလေးကဒီကနေတက်ရမှာပါရှင်ဒီနောက်တဂျိုးလေးတက်โอ้โหพี่นาวตะโจเลียวที่ผมนี้ตัดไปใช่มั้ยโหเอ๊ะจริงอ่ะเนาะเอ๊ะบะกันยาลีตัดมั้ยชิบะกันยาลีตัดมั้ยโอ้จิบาวคลีลีโหเอ๊ะด้วยเนาะคลีลีโหโอ้เชิงโตจะพัดไปอะล่ะสวยนาวตะพัดจันนี้แหละดิเชิงท้ายโตนาวตะพัดกะดิตัดอย่างดิบ้านมาโอ้ดีมากว่าชิတွေ့ရနော်ကလေးလေးတို့ကဲအဲ့ဒါဆိုရင်နောက်တစ်ဖက်လေးတက်မယ်နောက်တစ်ဖက်လေးတက်မယ်နောက်တစ်ဖက်လေးတက်မယ်ဟုတ်တယ်ဒီလိုလေးဆွဲမယ်နော်ကလေးလေးတို့ဟုတ်ပြီဟုတ်ပြီအဲ့ဒါဆိုရင်သူ့ဒီထိုက်ကနည်းနည်းလေးကျင်လိုက်ကဲအဲ့ဆိုရင်ဗကံပြားလေးတက်ဖို့အတွက်ဆွဲပါမယ်ရှင်နည်းလေးတို့ရှိလိုက်ကဲဟုတ်ပြီအဲ့ဒါဆိုသူ့ရှိလိုက်မယ်โอ้ดีมาပါရှင်ချိန်ခွေလေးပြီးတော့မယ်เนาะကြံသေးရတော့ဘာကြံသေးတော့ဘာကြံသေးတော့ချိန်ခွေကတစ်ဖက်မှာပစ္စည်းရထဲမယ်တစ်ဖက်မှာပစ္စည်းရထဲမယ်ဟုတ်ပြီเนาะဘာကြံသေးတော့ဒီပေါ်မှာဟုတ်တယ်ချိန်ခွေရှာလေးကြံသေးတာမှန်လေတော်လိုက်တာခလေးလေးဟုတ်ပါအဲ့ဒါဆိုချိန်ခွေရှာလေးရှာရအောင်ဟိဒီခြေထိုက်တို့ချိန်ခွေရှာလေးရှာရအောင်ချိန်ခွေရှာလေးသတိကြံလေးနဲ့လုပ်လိုက်မယ်โอ้ดีมากပါရှင်เออဟုတ်ပါပြီเนาะချိန်ဝင်ပြီးပါပြီရှင်ချိန်ဝင်ထဲမှာကလေးလေးတို့တွေကပစ္စည်းလေးတွေရထည့်ခြင်းရသေးရဲ့เนาะအပစ္စည်းလေးတွေထည့်ခြင်းနေတဲ့ကလေးလေးတို့ကျဲလေးတွေထည့်ခြင်းလို့ရှိနေရတယ်ကျဲလေးတွေဒီခြေထိုက်ကထည့်ပေးမယ်โอ้ကျဲတဝင်းပြီးတော့ကျဲတဝင်းပြီးတော့နောက်တဝင်းယူလို့ရသေးတယ်เจนน่ะเว้ยหอบพี่อ่ะส่วนนี้ดิแบบมาอเล่เจ๋งตัวอ่ะดิเฉยท้ายตัวอ่ะดิแบบมาเจนน่ะป่วนแท้ได้ดิแบบโหแล้วมันน่ะคู่แท้อ่ะมันอเล่เจ๋งตัวอ่ะมันน่ะคู่แท้อ่ะ
နောက်ခုထည့်ရမယ်တော်လိုက်တာဒီတစ်ခါကျတော့ကျဲလေးမယူတော့ဘူးเนาะခလေးလေးကိုဒီတစ်ခါတည်ချဲထားလိုက်တာဘာလေးယူမလဲဆိုတော့အဲလေးတောင်လုံးလေးယူလိုက်ဟုတ်ပြီเนาะကဲလေးတောင်လုံးလေးပဲနောက်ခုတော့နောက်တော့ပြီးတော့နောက်ဘတ်တောင်းထည့်ရမယ်ဒီဘက်မှာကျဲလေးကနှစ်ခုဆိုတော့ဒီဘက်ကိုလည်းလက်တော့ဟုတ်ပြီကဲဟုတ်ပြီအဲ့ဆိုအလေးချိန်မတူွားဘူးလားခလေးလေးတို့လေးချိန်တူွားလားတူွားတယ်ဟုတ်တယ်အလေးချိန်တူွားတာဟုတ်ကဲအဲ့ဒါဆိုရင်ရေလိုက်တို့ပြေးပါ့ချိန်ခွေလေးပြီးပါပြီရှင်ဒီရေလိုက်နဲ့အတူတူစာတင်ယူသွားကြတဲ့ခလေးလေးတွေအလုံးကိုကျေးဇူးတိုင်းပါတယ်တော့ခလေးလေးတို့ဒီပညာရေးမှာထူးချွန်ပြီးတော့ပျော်ပျော်ရွှင်ရွှင်ပညာသင်နိုင်ကြပါစေနော်ဒီကြားရေးဗီဒီယိုတွေသင်ယူညွှန်းတန်းတွေ news သင်ယူညွှန်းတန်းတွေစာအုပ်စာတမ်းကိုလေ့လာခြင်းနဲ့ဆိုလို့ရှိရင်ဒီ website လေးရနေပြီးတော့မြောက်လေ့လာလို့ရပါတယ်ရှင်